မေရောတာရောတန်ရှင်သောဝိညာဉ်တော်ဤနာမတော်များနှင့်အာမင်ဖျားသခင်သည်သင်တို့နှင့်ရှိပါစေချစ်လာစွာသောညီကိုမောင်နှမပေါင်းတို့ဒီဇင်ဘာလ9ရက်နေ့စိန်အမ်ဘရိုးရှ်ပွဲနေ့ဖြစ်ပါတယ်ဒါကြောင့်အမ်ဘရိုးရှ်နာမည်ကိုယူထားတဲ့သူတွေကိုတိမိတ်ဆွေတဲ့ကဘယ်ဖြစ်စီနော်အမ်ဘရိုးရှ်နာမည်ကိုယူထားတဲ့သူတွေအားလုံးအတွက်သေးသူရှင်သူအမ်ဘရိုးရှ်အားလုံးအတွက်ကိုကျွန်တော်တို့သတိရပြီးဆုတောင်းပေးကြဖို့မေတ္တာရက်ခံပါတယ်။ဒီနေ့ကျမ်းစာအနေနဲ့ကတော့တန်လူကာခန်းကြီး5အခန်းငယ်16ကနေ26ကိုဖတ်ကြားပြီးတဲ့နောက်ခွန်အားယူကြဖို့နဲ့နှုတ်ကပတော်ရဲ့လမ်းညွှန်မှုကိုနားကြားကြဖို့အတွက်ဖြစ်ပါတယ်။ကျမ်းစာတော်ကိုဒုတကနားထောင်နိုင်ဖို့အတွက်ဖတ်ကြားပေးမှဖြစ်ပါတယ်ခြေလက်သေးသောသူကိုပျောက်ကင်းစေတော်မူခြင်းဆိုတဲ့အကြံပိုက်ပဲဖြစ်ပါတယ်ဒီနေ့တနင်္ဂနွေကိုတော်သည်ဟောပြောသွန်သင်တော်မူစဉ်ဂါလိလေယာနယ်နှင့်ဂျူရီးယားပြည်ကြီးရွာသီးသည့်မှ၎င်းဂျေရုဆလင်မြို့မှ၎င်းရောက်လာကြသောဖာရိစီဦးနှင့်ကျမ်းတတ်ဆရာတို့သည်မလှမ်းမကမ်းတွင်ထိုင်လျက်ရှိကြ၏ယောဂဝေဒနာများကိုပျောက်ကင်းစေခြင်းမှာဖျားသခင်တကူတော်သည်ကိုရော၌ရှိထိုကလူတို့သည်ခြေလက်သေးသောသူတယောက်ကိုအိယာဘော်တွင်တင်၍ကိုရော၏ရှေ့တော်သို့ခေါ်ဆောင်ခဲ့ရန်ကြိုးစားကြ၏လူစုဝေကြောင့်ဝင်စရာလမ်းကိုမတွေ့သဖြင့်သူတို့သည်အိမ်မိုးဘော်သို့တက်ပြေးမှအမိုးကိုဖောက်၍လူများအလယ်၌သခင်ယေရှု၏ရှေ့တော်သို့ထိုသူကိုအိယာတွင်အိယာနှင့်တကွရှောချကြ၏ကိုရောသည်သူတို့၏ယုံကြည်ခြင်းကိုမြင်တော်မူလျှင်ခြေလက်သေးသောသူအားအချင်းသူသင်၏အပြစ်များခွင့်လွှတ်ခြင်းခံရလိမ့်မည်ဟုမိန့်တော်မူ၏ကျမ်းတတ်ဆရာတို့နှင့်ဖာရိစေတို့ကဖျားသခင်ကိုထိခိုက်ပြောဆိုသောဤသူကမည်သူနီဖျားသခင်မှတပါမည်သူသည်အပြစ်ခွင့်လွန်နိုင်သည်ဟု၍မိမိတို့စိတ်ထဲ၌တွေးတောကြ၏သခင်ယေရှုသည်သူတို့၏စိတ်ထဲမှထင်မြင်ချက်ကိုသိမြင်တော်မူ၍သူတို့အားပြန်ဖြေတော်မူသည်ကအဘယ်ကြောင့်သင်တို့စိတ်ထဲ၌မေးမြန်းကြသည်မည်သည့်စကားသည်ပြောရန်သာ၍လွယ်ကူသည်။သင်၏ပြစ်များကိုလွှတ်ခြင်းခံရပြီခံရလိမ့်မည်ဟုပြောဆိုခြင်းလော။သို့မဟုတ်ထ၍လှမ်းသွားလောဟုဆိုခြင်းလော။တို့ရာတွင်လူသားသည်ကဘာပေါ်တွင်အပြစ်များကိုဖြေလွတ်ပိုင်ချောင်းကိုသင်တို့သိမြင်စေမည်ဟုဆိုလျက်ခြေလက်သေးသောသူကိုသင်အားငါဆိုသည်ကထလော။သင်အိယာကိုယူ၍အိမ်တို့ပြန်လောဟုမိတ်တော်မူ၏သူသည်လည်းထိုသူတို့ရှေ့တွင်ချက်ချင်းထား၍မိမိအိယာကိုယူပြေးလျင်ဖျားသခင်ကိုချင်းမွန်းလျက်အိမ်တို့ပြန်သွားလေ၏လူပေါင်းတို့သည်လည်းအလွန်အံ့ဩကြလျက်ဖျားသခင်ဘုန်းတော်ကုံတော်ကိုချင်းမွန်းကြ၏မာတို့သည်ထူးဆန်းအံ့ဩပွေသောအရာများကိုယနေ့မြင်တွေ့ရပြီဟုအံ့ဩစိတ်ဖြင့်ပြောဆိုကြ၏ဤဒီကားယေရှုသခင်မွန်မြတ်သောဧဝံဂေလိတရားတော်ပြီချစ်လာစွာသောညီကိုမောင်နှမအပေါင်းတို့ဒီကနေ့ကျွန်တော်တို့ရဲ့ယုံကြည်ခြင်းအတွက်အကျိုးပြုမဲ့အကြံပိုက်လေးတစ်ပိုက်ကျွန်တော်တို့တွေ့ရပါတယ်သခင်ခရစ်တော်ရဲ့ဘုရင်တကားတို့ရဲ့ဘုရင်ယေရှုဘုရင်ပွဲကိုကျွန်တော်တို့ကျင်းပကြပြီးသွားပါပြီနော်ယေရှုဘုရင်ပွဲကိုကျင်းပပြီးသွားပြီလွန်ခဲ့တဲ့အာဒဝင်တူမတိုင်ခင်တပတ်ပေါ့သူခင်ဆူရဲ့ယေရှုပြင်ပွဲကိုရှင်းပါတယ်ပီလာတူရှေ့ကိုရောက်ခင်ဗျားဟာဘုရင်လားဆိုပီလာတူမင်းပြောတဲ့အတိုင်းဟုတ်တယ်ငါဘုရင်သို့တော်လည်းပဲငါဤနိုင်ငံဒီလောကနဲ့ဖျားဖြစ်ကြောင်းခင်ဆူမှာအဲ့ဒါမှတွေကပြောပြတော့မသိကြဘူးသူတို့မသိကြတဲ့အထက်မှာဒီဖာရိစီဦးတွေကြမ်းတိုက်စရာတွေကဒီဇိုင်းမှမဟုတ်ဘူးမသိဆိုဒီနေရာမှာလည်းတစ်ခါသခင်ဆုကအလက်ချေသေးတဲ့သူအချင်းလူတင်းအပြစ်များကိုခွင့်လွှတ်ခြင်း
အပြစ်များခွင့်လို့ခြင်းခံရလိမ့်ပြီလို့ပြောလိုက်တဲ့အခါမှာသူတို့စိတ်ထဲကနေပြောနေဒီလူကဖျားမဟုတ်ပဲနဲ့အဲ့လိုဖျားမဟုတ်ဘူးလို့သူတို့ယူဆထားတာကိုဘယ်လိုဖျားမဖြစ်ခွင့်လို့ရတာသူကဖျားမဟုတ်ပဲလေဖြစ်ခွင့်လို့ခြင်းပါ냐ပြောနေမဟုတ်တယ်ဖျားကိုစော်ကားလာပဲအဲ့တည်းကနေစာတခင်စုကိုသူတို့ကအပြစ်ကောက်ပြီးတယ်နော်အဲ့ဒီအသေးသားကိုကြံ့စီနေတာဖျားကို ပြမှာလေဖျားကိုစော်ကားရင်းဆိုပြတယ်ဖျားပြမှန်ကိုသူတို့မသိဘူးဒါကြောင့်ကျွန်တော်တို့တို့တွေနော်ဖျားစီမှာဆုတောင်းရမယ့်အချက်ကလည်းအဲ့ဒါတစ်ချက်ပါကျွန်တော်တို့လည်းဖျားကိုဖျားမှမသိလို့ရှိရင်ကျွန်တော်တို့ရဲ့အပေါင်းတို့ကြီးကအင်မတန်ပေါင်း We are blinded by many things ကျွန်တော်တို့ဟာ policy တွေစနစ်တွေဥပဒေတွေအယူအဆတွေနဲ့ကွဲပြီးတယ်နော် ကျွန်တော်တို့ဖျားကိုဖျားမှမမြင်နိုင်တဲ့အနေထားမှာခုနကတည်းကမျက်မမြင်သံဃာနှစ်ဦးဒါဝိတ်သားတော်တပြည့်တော်တို့ကိုတနာတော်ဘာတပြည့်တော်တို့မျက်စိပြန်မြင်စေတော်မူပါလို့ဆုတောင်းတယ်လို့ပဲကျွန်တော်တို့လည်းပဲဖျားရှိကိုတော်ဒီတပြည့်တော်ဖျားကိုတော်ဒီဖျားမှဖြစ်တည်ဘူးတပြည့်တော်ယုံကြည်ခြင်းပို၍နှက်ရှမ်းစေတော်မူပါကြီးမားစေတော်မူပါလို့ကျွန်တော်တို့ကိုရောစီမှာအများအားစုပေါင်း ကျွန်တော်မေးလေမေးထားသူကားလေးရှိတယ်ဘာလဲဆိုသင်အတွက်ဖျားဆိုတာဘာကိုပြောတာလဲဟုတ်ပြီကျွန်တော်တို့ကက်လေးပါလာဝင်နေအတွက်ဖျားတို့မြည်ဒီမှာအားလုံးစုံကိုတတ်နိုင်တယ်ဒါကြောင့်ကျွန်တော်တို့ဖျားကိုတတ်မှတ်တာအားလုံးစုံကိုသိမြင်တယ်ဒါကိုဖျားလို့တတ်မှတ်အားလုံးစုံကိုဖန်ဆင်းတယ်ဒါဖျားလို့တတ်မှတ်တာအဲ့တော့တတ်မှတ်တာပြီးတော့ဟုတ်ပြီယုံကြည်သလားဆိုတဲ့အပိုင်းလေးဒါအတိတ်နဲ့တည်းအများ
มีเยยงจีจินตันตาติมีโจเตยามุขันธ์ลายามาဖြစ်တယ်เนาะเจ็บเฉ็บပြောရင်พระอารมณ์สงฆ์ตัดနိုင်တယ်ဆိုမตัดနိုင်တာဘာမှမရှိဘူးဆိုတဲ့သဘောဖြစ်ပြီအားလုံးစုံကိုတတ်နိုင်တယ်ဆိုမတတ်နိုင်တာဘာမှမရှိဘူးဆိုတဲ့သဘောဖြစ်ပြီအားလုံးစုံကိုတည်တယ်မတည်တာဘာမှမရှိဘူးအားလုံးစုံကိုဖြစ်အာယုံရအရာအားလုံးဒီဖျားရဲ့လက်တော်နဲ့ဖြစ်လာတဲ့အရာအားလုံးဒါဝိတကေယုံကြည်သလားယုံကြည်လို့ရှင်ဘာဖ
ဒီ young ချင်းရှိဖို့လိုတယ်ဆိုတော့ငကယ်စုအခန်းငယ်24မှာဗာပြောထားတယ်အခန်းကြီး5အခန်းငယ်24တန်လူကမှာလူသားတွေကဘာပေါ်တွင်အပြစ်များကိုဖြေလို့ပိုင်ချောင်းကိုတင်တို့သိမြင်စေရမည်သိမြင်စေမည်ဟုဆိုလေလက်ချေသေးသောသူကိုတင်အားငါဆိုသည်ကထလော့တင်အိယာကိုယူ၍အိမ်တို့ပြန်လော့လို့အဲ့လိုပြောလိုက်ဒါသခင်ခရစ်တော်ဘုရားရှင်စစ်ဖြစ်တဲ့ဆိုတာကိုညီကိုမောင်နှမအားလုံးကျွန်တော်တို့ရဲ့ယုံကြည်ခြင်းပို့၍နဲ့ရှမ်းစေပါနော်ကျွန်တော်တို့ကိုချစ်တဲ့ချစ်ခြင်းမေတ္တာရှင်ပနာခြင်းရှင်ခွင့်လွှတ်ခြင်းရှင်ကောင်းမြတ်ဆုံးရှင်ဘုရားသည်ကျွန်တော်တို့ရဲ့အဖေဖြစ်တယ်ကျွန်တော်တို့ရဲ့နော်ကျွန်တော်တို့ကိုပိုင်ဆိုးထားတယ်ကျွန်တော်တို့ရဲ့သူ့ရဲ့သားသမီးတွေဟာကျွန်တော်တို့ဖြစ်တယ်ဆိုတာကိုဂုဏ်ယူပါနော်ကြိုးစားကြပါတိုက်တွန်းခြင်းဆိုဒီမှာဒုတိယတစ်ချက်ကဘာလဲဆိုတော့ Jesus sees the faith of the four men carrying the disabled man လက်ချေသေးနေလမ်းလျှောက်နေတဲ့လူတယောက်ကိုလူလေးယောက်ကမထမ်းပြတဲ့နောက်ခိုးလူတော်တွေတွားလို့မရဘူးအခန်းထဲမှာလူတွေပြစ်ကြတယ်ခေါင်းမိုးပေါ်တက်ခေါင်းမိုးပေါ်ဖောက်ပြီးရှို့ချတွားလိုက်ရှို့ချတယ်ဆိုတဲ့နေရာမှာလဲမကင်စုရှိတဲ့နေရာတက်တယ်လေးကိုရှော့ချရတာအင်မတန်ခက်ခဲပါတယ်အပေါ်ကိုလည်းတက်ရတဲ့သူဒီလူမာကြီးနဲ့ဒီကကြီးနဲ့လူလေးယောက်တော်တော်ကြီးကိုစဉ်းစားကြည့်လို့ရှင်ခဲရခဲစအင်မတန်ရှိတယ်။တုံတန်ရင်လူမလုံနိုင်။ဒါကြောင့်ဘာကြောင့်ဒီလူလေးယောက်ဟာဒီလူတယောက်ကိုဘခင်ရှင်ရှင့်မြင့်မောက်ရောက်အောင်ပို့ပေးချင်တာလဲ။ပို့ပေးနိုင်တာလဲ။ပို့ပေးချင်တာကဘာလဲဆိုတော့ပို့ပေးချင်တာယုံကြည်လို့ဘခင်ရှင်နဲ့ထိတွေ့ရင်ပြောက်မယုံကြည်တယ်။ပို့ပေးနိုင်တာကဘာဖြစ်လို့ချစ်လို့နော်ဒီလူမာကိုချစ်လို့အဲယုံကြည်ခြင်းနဲ့ချစ်ခြင်းမေတ္တာနှစ်ခုပေါင်းစတဲ့အခါကျတော့အံ့ဖွယ်ရာဖြစ်သွားတယ်ဆိုတော့ကျွန်တော်တို့တွေ့ရတယ်။ဒါကြောင့်ဒီကျမ်းပါရဲ့နော်ကျွန်တော်တို့တွေ့လည်းပဲဒီကျမ်းပါရဲ့အချက်ဟာဒီလူ၅ယောက်ဟာအင်မတန်မှချစ်ခြင်းမေတ္တာကြီးမားတယ်။ချစ်ခြင်းမေတ္တာရှိသည့်နေရာဖခင်မြတ်အမြဲတည်နေဆိုတာလူဟာတယောက်တည်းချစ်ခြင်းရှိတယ်လို့တယောက်တည်းနေလို့ပြောလို့တော့မရဘူး။၂ယောက်ရှိမှ
我第二个都不第二个去的，比如要东要行，不讲嘞，南要行，南要行，西要行，不比那七千米道都有跑的呢，不要嘞，哎，那是嘛嘞？记录呗，里面尿的时候尿的七千米道，不要路要了，我到的米的，把米米的那帮啥兵呢？西要行呢，速度七千用七千克克呢？ 不会在对看路亚了不？免打的呀，七千米打，是吧？铁路哪样也七千米打，看是面对来的看叫了。这个不看是哈，把过年样了，俺都把老皮样来说了，面来打的看是谁的嘛？挨着路皮的，挨着路皮来的看叫了，看是啊，面皮的不碰了来皮，把嘛没了。面西来的阿龙新那皮，面江嘛一边别的皮叫了。 他看到你家路线来，别接他了，喏，家人那么好，别接他那么好，别呢，我讲嘛，现在生命目的的事，喏，他还讲嘛，讲嘛啦，把皮肉来说了，别看也都靠为的那个家人那个古长布对，喏，为啥亲戚的？他看到家什么讲嘛啦，来别故意别讲来骗骗嘛，哎，没有道理，过别跟先别先多来看，别先也当来么讲嘛嘛，都看都看的对了。 那都看书也高人物，为啥看长不巴罗米片片物质？这点说了，我那边就那个单单的姑娘呢，哪里不着？不然，那兄弟吃个把表情的看书，那边就那如果地面关那个面皮的那，第二面就要过年事情了，那都看书也细心的，路网关系的嘛，罗干嘛，你来看嘛，第二面就要过年家谱，下面家谱皮，看书也高人人生物，就那如今。 西蒙西蒙西瑞尼乌巴的看书也高人物，文坛别的，他过年前面，梅罗玛利亚个的了解一下嘛，梅罗玛利亚的看书我多对的，高人参与呢，他莫了说不的，阿西是阿梅亚多别的那大理那么高人不阿达，高人参与的大了阿别的，维罗尼加加表那来，学堂爷爷那批那的看书。 多比的那不完呢，都也没那个多比的。他阿边人都苦呗。那杰鲁斯林牛的米的来呗，他看是家人成了，过节啥比我有那家。他阿边人都没有呗。梅罗玛利亚罗萨干的松柏林，巴文比的阿边木的苦皮的。他让加拿大卢布阿德达嘛，住的偏的阿边都请加拉马约的德达鲁嘛，马布都贝鲁古尼亚嘛嘞，马布都贝鲁米达比阿嘛嘞，说的。 水果，闽南生产别的那，别的面说面，漏的面跟阿龙都的，面大点也低过面，皮色了木吧，皮加水了木吧，路阿龙带动嘛嘞，别的肯定，等我们十八岁，阿龙说我带你那么大了，米了大了，但想到我们那别的，我高一名了，别了木吧，水稻，阿弥。